कैसा ले आओ हाँ तो मनी या पी द्वारे नहीं आने सच्ची जा हैं इन्हें तो आमागा स्पीड टाइम क्राफ्ट को स्पीड टाइम क्राफ्ट हाँ स्पीड टाइम क्राफ्ट तो बारो को मनी या डिस्टेंस टाइम क्राफ्ट पी द्वारे इन्हें स्पीड टाइम क्राफ्ट अरे स्पीड टाइम क्राफ्ट में सोए के माँ स्पीड टाइम क्राफ्ट सोए तो acceleration सोरा चला माँ ओ अरे तो acceleration अजीब बियों नो acceleration सोरा पाले ये लोग पे प्यार कौन acceleration सोरा मैं रो अशीम बो speed टू दला यो दला सोरा acceleration को उपमा नो तो ये definition आ the rate of change of the rate of change of velocity acceleration people the rate of change of velocity is called acceleration velocity ပြောင်းလဲနှုန်းကို acceleration လို့ခေါ်ပါတယ်အဲ့တော့ velocity ပြောင်းလဲနှုန်းလို့ပြောပြီးဆိုရင် time နဲ့စာရမယ် velocity အရင် velocity နဲ့နောက် velocity ဘယ်လောက်ပြောင်းသွားသလဲ velocity နှစ်ခုရဲ့ different ကို t time နဲ့စာရတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ acceleration ရဲ့ပုံသင်နည်းကဘယ်လိုဖြစ်သွားမလဲဆိုတော့ v minus u by t အဲ့ဒီထဲမှာ a ရဲ့အဓိပ္ပာယ်က acceleration ဖြစ်ပြီးတော့ v ရဲ့အဓိပ္ပာယ်က final velocity ပြီးတော့ u ရဲ့အဓိပ္ပာယ်က initial velocity ပြီးရင် t ကတော့ time ပေါ့ time taken ပေးထားသောအချိန်ပေါ့အဲ့တော့ unit of acceleration unit က meter per second ကို speed က meter per second မှာ meter per second ကို time နဲ့ထပ်စားတဲ့အတွက် meter per second square သို့မဟုတ်ဒီလိုရေးလို့ရပါတယ် meter per second square ဒီလိုလည်းရေးလို့ရပါတယ်တူတူပါပဲအဲ့ဒါ acceleration ရဲ့ unit ပါ square ပါရမယ် per second မှာ square ပါရမယ် meter per second square နော်ပြီးတော့သူဒီ vector quantity vector quantity ဖြစ်ပါတယ်အဲ့ဒါလေးအရင်ကူးလိုက်ပါ final velocity ဆိုတာနောက်ဆုံး speed ကိုပြောတာပါ initial velocity ဆိုတာစစချင်း speed 5ကနေပြီးတော့10ကိုတက်သွားတယ်ဆိုရင်ဘယ်လောက်တက်တယ်လဲသိရင်10ရဲ့5ကိုနှုတ်ပြီးသဘောပါပဲ5တက်သွားတယ်ဟုတ်ပြီနော်10ရဲ့5ကိုနှုတ်ပြီး5 to 10သို့မဟုတ်15 to 60ဟော15ကနေပြီးတော့60တက်သွားတယ်အဲဘယ်လောက်တက်တယ်လဲသိရင်60ရဲ့15ပြန်နှုတ်45တက်သွားအဲဒီလိုပြောတာအဲ့ဒါ v နဲ့ u နဲ့နှစ်ခုနှုတ်ရတာဖြစ်ပါတယ်အဲ့တော့15ကဘာဖြစ်လဲ initial velocity ဖြစ်ပြီးတော့60ကဘာဖြစ်လဲ final velocity ပေါ့အဲ့ဒီမှာကြာချိန်ဘယ်လောက်ကြာလဲဘယ်အချိန်အတွင်းမှာချိန်သွားတာလဲအဲ့ဒါကိုထည့်ပြီးတော့အဲ့ time နဲ့ divide လုပ်ပေးလိုက်ပြီးပါ
လို့ပြင်ပြောပါ ပြောပါဆရာ ဟုတ်ပြီပြီးပါပြီနော်ဟုတ်ပြီကဲအဲ့ဒါဆိုရင်အခု acceleration ကိုတစ်ချက်ရှင်းပြပါမယ်အရာဝတ္ထုတစ်ခုရွေ့နေတယ်ပေါ့15 meter per second ကနေပြီးတော့နော်နောက်တစ်စက္ကန့်အကြာမှာ20 meter per second ဖြစ်နောက်20 meter per second နောက်2စက္ကန့်ကြာတဲ့အခါမှာဘယ်လောက်ဖြစ်သွားလဲ30 meter per second ဖြစ်သွားတယ်အဲ့တော့ဒီနေ့က1စက္ကန့်กว่าတယ်ထားပြီးတော့ဒီနေ့က2စက္ကန့်กว่าတယ်ထားပါတော့20ကနေ30ချိန်ပေါ်2စက္ကန့်กว่าတယ်15ကနေ20ကိုချိန်ဖို့က1စက္ကန့်ပဲကောင်းပြီအဲ့ဒါဆိုရင်15နဲ့20ကြားပထမစက္ကန့်ပေါ့ပထမစက္ကန့်မှာ acceleration ဘယ်လောက်ရှိတယ်လဲတွက်ချင်ရင် u ကိုဘာထားရမလဲ initial speed က15 meter per second ဖြစ်ပြီးတော့ final speed က20 meter per second ဖြစ်ပါတယ် time က1 second ဖြစ်ပါတယ်ဒါကြောင့်မလို့ acceleration လိုချင်ရင် v minus u by t equal to v က final ဖြစ်ပြီးတော့ u က15ပါ15ပါ divided by t က1 equal to 5 by 1 ရပါတယ် equal to 5 meter per second square ဒီလိုရပါတယ်ဒါ acceleration ကိုတွက်တဲ့နည်းပါနော်ဒါလေးတွက်လိုက်ပါတွက်ပြီးရင်20နဲ့30ကြားကိုတစ်ခါထပ်တွက်မယ်20နဲ့30ကြားမှာရှိတဲ့ acceleration ကိုတွက်ပေးပါလို့ပြောရင် u ကိုဘာထားမလဲ20လို့ထားပါစတဲ့ကောင်20လို့ထား20 to 30 ချိန်သွားတယ်ဆိုတဲ့အတွက်စတဲ့ကောင် u ကို20ထား v ကို30ထားပြီးတော့ time က2 second ဖြစ်တဲ့အတွက်ဟုတ်ပြီနော်ပြန်တွက်ကြည့်ပါ acceleration ပြန်တွက်ကြည့်ပါကိုယ့်ကိုတွက်လို့ရပါတယ်30 minus 20 by 2သူကဘယ်လောက်ရမှာတွက်ကြည့်ပါကတိကြောက်တွေ့ကြည့်အောင်20 to 30 u ကစတဲ့ကောင်ကဘယ်လောက်လဲဆိုတော့20 final ကဘယ်လောက်ဖြစ်သွားလဲ30ကြာရင်ကဘယ်လောက်လဲ2 second အဲ့ဒါဆိုရင်အောက်မှာတွက်ရမှာကြည့်ပါ30 minus 20 v က30 u က20အောက်က2နဲ့စားတယ်10 by 2ဆိုတော့5မရဘူးလား5 meter per second square ပဲရတာပဲဘာကြောင့်လဲဆိုတော့ရှင်းရှင်းလေးပါတစ်စက္ကန့်အတွင်းမှာပြောင်းလဲခြင်းက9တက်သွားတယ်2စက္ကန့်လဲကြာအောင်ပြောင်းလဲခြင်းက10တက်သွားတယ်ဒါကြောင့်မလို့တစ်စက္ကန့်ချင်းကိုတွက်မယ်ဆိုလို့ရှိရင်ပြောင်းလဲခြင်းကဘယ်လောက်ပဲထွက်နိုင်5ပဲထွက်တာပေါ့တစ်စက္ကန့်ကို9ပြောင်းတယ်ဒါမှမဟုတ်အဖြေတူတူပဲထွက်တာပါဒါလိုက်ကူလိုက်
Yeah, you know. Kaya solution. Yeah, we are not who beyond. Speech to that. Do you met to that? Yo, you're a walk. A shame giving a mountain and a break owing, a shame you're a mother. A shame sure as I see a walk. What park for less for? Yeah, I sing and never also negative acceleration. Negative acceleration. Don't know how to deceleration or recover. Deceleration DECELERATION deceleration. Negative acceleration of power. How we know? Araga blue la less or definition or tave. Speed change or a rate go pacole. Acceleration of core. Nyavalu yadu never yava. Call me. Never as a pale who can no 60 meter per second. Sorry. Calorie 60, no? Mile per hour. Unit nearly mine never have it uniquely low payment, mile per hour. No? Tanai Jare Kama 2 speaker 45 mile per hour. Mile per hour. Hold. Being now Tanai Jare Aka 2 speaker blow 15 mile per hour. How we know? Chelsea and Lizanga ni Sanga. Palau Jare Lutamam, Tanai, Lutamaluya. Da Ugoma Topiara. Reasonable Chimapine, a Yimichibo, call me. Arasoin, Sare, Sasajan Lare Spigo, initial velocity, you are a Chelsea Sare to 60 mile per hour. Final velocity 45 mile per hour. Call me. Time of less 1 hour to my young or at the body. How me? Acceleration to a V minus U by D beta of your body. Final rega initial no one timeless arm of your time. Initial miavi finding and near over it. Taga U so Taga V Pimaba. Taga Sade, Taga Sona. A Soma, Lizang Avesido. Tajamulo 45 here bar no arm, 60 would no bar. Period 1 at the pilot. Minus 15 mile per hour, mile per hour square. How got unit go part heavy amne? Square heavy amno? How got unit go square heavy will low bar? Taga bale, acceleration so every time to appear. Daso not a hoot 45 to 50, 15. 45 to 15 to a solution, you know. Second hour ma 45 mile per hour and 15 mile per hour pit a shin yo allows your acceleration teaching deceleration solution banetole matano deceleration no netwabale deceleration a shin yo and banetole minus network acceleration ma a positive negative a shin yo a shin dojin of your no a shin show the la a shin do the la of your call me good deceleration ma yeah. Initial speaker second hour ma initial speaker 15 mile per hour. Final speaker about 45 mile per hour initial. Ada jaro ba pian phit twa bi le so do di lo phit twa ba bi. Da ga u phit bi do da ga v pian phit twa bi. Ba phit lo le tu ga ne sa bi tu ma song ne so do da sa u speed. Da ga final speed. Initial speaker 45. Final speaker 15 mile per hour ဖြစ်ပါတယ်။ ကောင်းပြီ time ကတော့တနာရီအတွင်းချိန်သွားတာပါ acceleration ကိုတွက်ပါ 15 minus 45 divided by 1 equal to minus 30
mile per hour square ဒါပဲ15 45နှုတ်လိုက်တော့ minus 30ရပါတယ် minus 30 mile per hour square တနာရီကို mile 30နှုန်းနဲ့အရှိန်လျော့သွားတာဖြစ်ပါတယ်တနာရီကြာတာနဲ့ mile 30အရှိန်လျော့သွားပါပြီပထမတစ်ခုကတနာရီကြာတာနဲ့15 mile အရှိန်လျော့သွားပါကဲဒါလေးကူးလိုက်ပါဦး negative acceleration deceleration လို့လည်းခေါ်တယ်နောက်ပိုင်းမှာသူက deceleration လို့ပဲသုံးပါပါပုံနေနည်းလေးတော့မှတ်ထားပြီပါ v minus u by t final velocity minus initial velocity divided by time taken လို့ပြောတာနောက်ဆုံး velocity ဘယ်လောက်ရှိသလဲပထမစလာတဲ့ velocity စတော့ခိုင်းတဲ့ velocity ကဘယ်လောက်လဲအဲ့နှစ်ခု minus လုပ်ပါပြီးတော့ကြာချိန်နဲ့ divide လုပ်ပါအဲ့ဒါဆိုရင် acceleration ထွက်ပါတယ် acceleration ဒီ vector quantity အဲ့တော့ displacement မရှိရင် velocity မရှိဘူး velocity မရှိရင် acceleration လည်းမရှိပါဘူး speed နဲ့မတူဘူးเนาะ speed ကဘယ်လိုဖြစ်ဖြစ် distance travel ပေါ်မှာပဲစကားပြောပါတယ် velocity တို့ acceleration တို့က displacement ပေါ်မှာမူတည်ပါတယ် vector quantities တွေအနီးနဲ့တွက်ထားတာနဲ့အစိမ်းနဲ့တွက်ထားတာနှစ်ပုတ်ခွဲတွက်ထားပြီเนาะတတ်စီပဲလို့တခုတည်းတတ်တာလို့ဒီအထိကိုမှတ်ရခက်တော့တယ်လို့မထင်သေးဘူးเนาะမှတ်ရတာမခက်ဘူးเนาะလွယ်လေးတွေเนาะအခုတည်းကလွယ်ပါသေးတယ်အရင်မခက်ပါဘူးကြည့်အောင်အခုနောက်တစ်ခုထပ်ပြောပြနောက်တစ်ခုကဘာလဲဆိုတော့ဆရာတို့ပြောရမယ့်ကိစ္စတစ်ခုကြံတာဘာလဲဆိုတော့ acceleration 0ဖြစ်တဲ့အခါဘယ်အချိန်မှာ0ဖြစ်မလဲ acceleration လွယ်ပါတယ် v နဲ့ u နဲ့တူတဲ့အချိန်မှာ acceleration 0ပေါ့ v ကလည်း45 u ကလည်း45နှုတ်လိုက်ရင်0ဘာနဲ့ပဲစဘယ်လောက်အချိန်ကြာ0က0ပဲအဲ့ဒီအတွက်ကြောင့်မလို့ပုံမှန်အချိန်နဲ့သွားနေတဲ့အရာဝတ္ထုသို့မဟုတ်ရပ်ထားတဲ့အရာဝတ္ထုတွေမှာ acceleration မရှိပါဘူး0ပါသဘောပေါက်လားကောင်းပြီအဲ့ဒါကိုပြောပြမယ်
Patamata second ma 3 meter per second at one. Now the second was 3 meter per second. Not a second was 3 meter per second. For not a second was 3 meter per second. This ain't one. Come with the acceleration she did last. A shame told a lemon you're a lemon told them to your lemon so in. To shame your shame so a machine acceleration so that machine. Beyond acceleration and planet to less from who got the some mountain. Car CV, Sanga CV. Yani Abi Sabi Trade. Yan about it. Say near the Hot and I say to me, Yan about it. Oh, a saint had them with Yan about a shame yawa. A landing in Ayarome. Break a darling here like it. Wait on me. Signal by Piata, Quibo, Saint Short Chalet, bring it like that, I say Yoga. Oh, I say Yoga, we don't thank yet on me, yes, and yet on me. Yabi launching is on the Mapiloma from 0 p. left on me. Speaker 0 p. left him. Tamamoe, speak, never too long at one speak, you know, I say Yoga left him. I say Yoga and a Papiano. Here, chain, water, Quibio, a Saint Piantim Mountain, Piantim Mountain. I look two like Jala, acceleration of cover. Changing the velocity. How we know? Change in velocity. Velocity change it. Acceleration of cover. Ari mama, a chain dreamer, allow change water level, your life is Ara, a chain and dreamer, allow acceleration. Acceleration, a chain dreamer, allow second dreamer, allow change water, I look your acceleration. Call me, that's why constant speed, acceleration 0. How do you know? Constant speed, acceleration is 0 to Okiaba. A is equal to at constant speed. Speed of my velocity low like by my show. You have velocity network, speed network, at constant speed, acceleration is 0. Being stop object. Stop object male. V less 0, A less 0, Baba. Speed less 0, velocity less 0, acceleration less 0, Baba. Jet had a Yawatuma, Palo Shamu, speed, acceleration, a Barfum. At a constant speed, constant velocity, acceleration machine, Pita. Ali, Matava. Allow the Yaswema, Pola Valina. Arago, Graf Sobiaba. Graf Sobia and Pia. Graf Rema, Aradi, test Rema. Rajamulu, then a Tiba. Alikuleba, Ubiwa and Sia, craft verum. Acceleration at the video of pure BB. Hala. Pure BB acceleration at the craft of food. How say the journey of the train? How we know? Journey of a train.
train တစ်ခုရဲ့ journey ကိုဆရာတို့စိတ်ကူးပြီးဆွဲကြည့်အောင် graph ဆွဲမယ် ဘာဆွဲရမလဲဆိုတော့ speed time graph ဆွဲပေးရပါဒီမှာ v ကဘာနဲ့ပြောလဲ meter per second နဲ့ပြောတယ်ဒီမှာ t time ကဘာနဲ့ပြောလဲ second နဲ့ပြောတယ်ကဲကြည့်ရအောင်ပထမဦးဆုံးသူဒီ a ဆိုတဲ့ဘူတာကနေစထွက်ပါမယ်ဘူတာနံပါတ် a ပေါ့ဘူတာနံပါတ် a ကနေစထွက် a station နေစထွက် station a ကနေပြီးတော့ train တစ်စီးကစပြီးတော့ထွက်စထွက်ပြီဆိုတော့ तू က0ကနေအရှိန်တင်ရတော့ဟောအရှိန်တင်သွားတယ်တင်သွားတယ်အရှိန်တက်သွားပြီဟောအမြင့်ဆုံးအရှိန် तू မောင်းနိုင်တဲ့အမြင့်ဆုံးအရှိန်တစ်ခုလုံးမ safe ဖြစ်တဲ့အချိန်တစ်ခုရောက်တဲ့အချိန်မှာ तू ဒီဘာလုပ်လဲပုံမှန်အရှိန်နဲ့ဆက်သွား station v ကိုဆက်သွားတယ်အဲ့တော့ပုံမှန်အရှိန်ကဘယ်လိုသွားလဲဒီလိုသွားတယ်ဟုတ်ပြီနော်ပြီးတော့မှ station b ကိုလှမ်းမြင်ပြီဆိုရင် तू ဘာလုပ်ရတော့ brake ဖမ်းရတော့ရထားတို့ဘာလို့ brake က desktop အုပ်လို့မရပါဘူးဖြည်းဖြည်းချင်းအရှိန်လျှော့ရပါတယ်တဖြည်းဖြည်းနဲ့အရှိန်လျော့သွားပြီဟော station b ကိုရောက်သွားပါပြီ b မှာရက်သွားပါအဲ့ဒီတွေမှာရေးလို့ရတယ်ဒီမှာ acceleration ရှိပါတယ်ဘာလဲ positive acceleration မှာဒီနေရာမှာလဲ acceleration ရှိပါတယ် negative acceleration မှာအရှိန်လျော့သွားတဲ့အတွက် minus ဖြစ်ပါတယ် minus acceleration ဒီနေရာမှာ acceleration က constant speed ဖြစ်တဲ့အတွက်0ပါဒီအရှိန်နဲ့ပဲသွားနေတာဒီ constant speed တစ်ခုနဲ့ပဲသွားနေတာဖြစ်တဲ့အတွက် horizontal မြင်းဒီ acceleration 0ဖြစ်ပါတယ်အဲ့ဒါ constant speed acceleration 0ဖြစ်တဲ့ဒီနေရာမှာ constant speed လို့ရေးလို့ရတယ် constant velocity ဖြစ်ပါတယ်ဟုတ်ပြီနော် constant velocity မှာ acceleration 0ပါဟောတဖြည်းဖြည်းတက်သွားတာဒီ acceleration positive ဖြစ်ပြီးတော့တဖြည်းဖြည်းအောက်ကိုကျသွားတာဒီ acceleration negative လို့ပြောလို့ရပါတယ် deceleration လို့လည်းပြောလို့ရပါတယ်ဟုတ်ပြီနော် positive acceleration negative acceleration လို့ပဲမှတ် negative acceleration ကိုဘာလို့လဲမှတ်လို့ရလဲ deceleration လို့လည်းမှတ်လို့နားလည်ကြမလားဒါတကယ်ကတော့အောက်သမီးတို့ဒီအထိကနားလည်ဖို့မခက်ပါဘူးလွယ်ပါတယ်ဒီကောင်ကမှန်လည်းလွယ်ပါတယ်အရင်ကြီးလည်းမခက်ပါဘူးနော် the rate of change of distance travel ကို speed လို့ခေါ်တယ် the rate of change of displacement ကို velocity လို့ခေါ်တယ် the rate of change of velocity ကိုဘာပြန်ခေါ်လဲ acceleration လို့ခေါ်တယ်ဒါပါacceleration နဲ့ပတ်သက်တဲ့တည်ကောင်းစရာဖြစ်ပါတယ်နော်အဲ့ဒီ acceleration တို့ speed တို့ velocity တို့ကိုဟုတ်လား distance time graph မှာလည်းဆွဲလို့ရတယ်လို့ speed time graph မှာလည်းဆွဲလို့ရပါတယ်ဒါပေမဲ့ပုံချင်းမတူပါဘူးတဘာဝချင်းမတူပါဘူးပုံတဘာဝချင်းမတူပြီးရင်ရှင်ပြီးဆွဲပြပေးပါနော်ဒီအခါမှာအဲ့လိုရှင်ပြီးဆွဲပြပေးရမယ်ပြီးသွားလို့ရှိရင်ဆရာဆွဲပြပေးမယ် distance time graph မှာ constant speed ကဘလို့ speed time graph မှာ constant speed ကဘလို့ပုံစံမတူပါဘူး distance time graph မှာ accelerated motion ကဘလို့ဆွဲပြီးတော့ speed time graph မှာ accelerated motion ကဘလို့ဆွဲရတယ်လဲဆိုတော့ပြောပြပါကဲအဲ့ဒါဆိုလို့ရှိရင်ဒီအထိနားလည်ပြီဆိုရင်စာအုပ်ကလေးတစ်ချက်တော့ပြန်ကြည့်ပါ textbook ထဲမှာလိုအပ်တာလေးရှိလို့ရှိရင်ပြန်ပြောလို့ရအောင်သူ့ပုံအနေနဲ့ကြည့်တဲ့အခါနားမလည်ပဲဖြစ်မှာဆိုလို့ပါကဲပုံကိုကြည့်လိုက်
ဆရာပြောတာအကုန်လုံး understanding acceleration တို့ဘာလို့အကုန်ပါသွားပြီးပါပြီ graph of different shapes တစ်ခုပြောမယ် I don't know sorry speed against time graph မှာ sorry အများကြီးလိုက်မဖတ်နဲ့ဟုတ်လားအဆက်ကလေးတွေနဲ့ပေးထားတာရှိပါတယ်အဆက်ကလေးတွေနဲ့ပေးထားတာ 2.3 မှာ page 19 မှာပါ the steeper the slope the greater the acceleration ဘာတူတူပဲဆိုတော့ velocity တို့ speed တို့ပြောခဲ့တဲ့အတိုင်းပါပဲမြင်းက slope မတ်လေ slope က steeper ဆိုတာပိုမတ်လေဘာဖြစ်လဲ acceleration ပိုကြီးလေ velocity မှာလည်းဒီလိုပဲ distance time ကပြော ဟုတ်ကဲ့ဟော page number ပြန်ပြောပြလို့ရတယ် page number ကဒီဟိုမှာဆိုလို့ရှိရင်စာအုပ်အနေနဲ့ပေါ့ကွာဒီကျတို့ကြည့်နေတဲ့စာအုပ်အနေနဲ့ဆိုရင်19ဖြစ်ပြီးတော့နေဦးကွာ PDF page ဆိုလို့ရှိရင်29 28ဖြစ်မယ်တွေ့လာတာလို့ရှားလို့တွေ့လာဒါမှမဟုတ်ခေါင်းစဉ်လေးနဲ့ရှာရင်လည်းရတယ်ဒါလို့ဟုတ်ခေါင်းစဉ်လေးနဲ့ရှာဆိုရင်ဆရာပြပြမယ် figure 2.9 နဲ့ figure 2.10 အခုဆရာပြောနေတာ 2.9 ရဲ့အောက်ကစာကိုပြောတာ 2.9 နဲ့ပတ်သက်တဲ့စာပေါ့ဒါတော့ 2.9 တွေ့ရမှာfigure 2.9 ကြာလိုက် figure 2.9 မှာတက်လိုက်တက်တက်သွားလိုက်ကြာလိုက်တက်လိုက်တက်တက်သွားလိုက်ကြာလိုက်တက်လိုက်တက်တက်သွားလိုက်ကြာလိုက်နဲ့ဘာလုပ်ထားလဲ graph လေးပေးထားရတွေ့လားတွေ့တယ်သူပြကြရတယ် speed against time graph speed နဲ့ time နဲ့ against လုပ်ထားတဲ့ graph မနေ့ကဆရာတင်သွားတဲ့ဟာရဲ့နောက်မှာပဲဒါကတ်ရမှာပဲ express train နဲ့ slow buses အဲ့ဒါတော့တွေ့လားနေကြပန်းပုံနေနဲ့ပြီးတော့လူတွေ bus စီးနေတဲ့ပုံနဲ့အဲ့ဒါတွေ့လား28 29ပေါ့ PDF ဒီဥစ္စာဘာလဲ PDF page ကဘာလဲ29စာအုပ်က page မှာတော့ရေးထားတာ19လို့ရေးထားတာပေါ့တခြားကလေးတွေတွေ့ကြလားကားတို့သမီးတို့တွေ့ပါတွေ့ရတွေ့ပါရဲ့ဆရာတွေ့နော်ဟိုလေ speed time ဆိုပြီး speed against time ဆိုပြီးပုံနှစ်ပုံရှိတယ်အဲ့ဒီ page မှာတွေပဲ2.9 ဆရာဟို express train slow bus ဆိုတာအေးဟုတ်တယ်အဲ့ဒါရဲ့အောက်ကဒါ understanding acceleration ဆိုတာတွေ့လိမ့်မယ် 2.3 တွေ့လားဟုတ်တွေ့ရအေးအဲ့ဒီအောက်မှာဒါကြည့် speed against time graph ဆိုပြီးတွေ့လားဟုတ် speed time against အဲ့အောက်မှာ 2.9 ဆိုရပုံတွေ့လားဒါ figure 2.9 လို့ပေးထားတယ်2.9ဆိုတော့ဆရာတွေ့ရအေးအဲ့ 2.9 ရဲ့အောက်မှာဒီဘက်စာမျက်နှာကိုတက်လိုက်လို့ရှိရင်အဆက်ကလေးတွေနဲ့ချပြီးတော့အရေးကြီးတဲ့ point လေးတွေပေးထားတာတွေ့လား star လေးတွေပြထား spot လေးတွေပေးထားတွေ့လား the steeper the slope the greater the acceleration လို့ရေးထားတွေ့လားဟုတ်ပြီအေးအဲ့ဒါကိုပြောနေတာကြာလေကောင်းပြီအဲ့ဒါကြည့်အောင် the steeper the slope the greater the acceleration ဆိုတာ slope မတ်လေ acceleration ကြီးလေပေါ့ပြောင်းလဲခြင်းကြီးလေပေါ့ slope ကပြေးပြေးလေးဆိုရင်ပြောင်းလဲခြင်းကအကြာကြီးနေမှာပြောင်းတယ်ပေါ့ဖြည်းဖြည်းချင်းပြောင်းတယ်ပေါ့ဒါကိုပြောချင်တာပါ a negative slope that means a deceleration slowing down ဒါခုနကဆရာပြောတာပါပြီးသားအောက်ကိုကျသွားတဲ့ slope ဒီ slope down ဖြစ်တာဒီဘာလဲ deceleration လို့လည်းခေါ်ပါတယ် acceleration က negative ဖြစ်သွားတယ်လို့ပြောတာ ਨੇ တူတူပါပဲအဲ့ဒါကို deceleration လို့ခေါ်တယ်နောက်တစ်ခုက horizontal graph မှာ slope မရှိဘူး horizontal line က slope မရှိပါဘူးအဲ့ slope မရှိတဲ့ဥစ္စာဒီဘာလဲ acceleration 0လို့ပြောတာ တူတူပါပဲ
ara constant speed slope တဲ့တဲ့သွားရင်ခုနကဆရာပြောသလိုပါပဲတဲ့တဲ့သွားတဲ့ကောင်က constant speed နေရာမှာ acceleration 0ပါဒါကိုပြောတာပါဒီ၃ချက်နော်ဆရာပြောတဲ့မှာပါပြီးသားပါပါပြီးသားဒါပေမဲ့ဒီမှာစာလေးနဲ့ရေးပြထားလို့တောင်းတာထပ်ပြောတာကဲကြည့်မယ် graph of different shapes ဟော graph မှာ different shape တွေရှိတယ်တွေ့လား A ကိုကြည့်လိုက်အောက်မှာ graph speed time graph တစ်ခုထပ်ပေးထားတယ် A ကဘာလဲအောက်မှာ A လို့ရေးထားတယ် sloping upward slope ကအပေါ်တက်သွားတာပါ speed increasing speed တိုးသွားတာသဘောပြောတာ the train was acceleration ဟောယထာဒီ accelerated motion နဲ့သွားနေပြီလို့ပြောတာအရှိန်တင်သွားပါတယ် B က horizontal ဖြစ်တဲ့အတွက် speed constant မှာအဲ့ဒီဥစ္စာ acceleration 0ဖြစ်ပါတယ် steady speed နဲ့သွားနေ steady speed ဆိုတာ constant speed လို့ပြောတာတူတူပါပဲ STEADY steady နဲ့ constant နဲ့တူတူပဲ steady ဆိုတာလည်းမပြောင်းဒီ speed တိုင်းပဲသွားတယ်ပြောတာ constant ဆိုတာလည်းကိန်းသေး speed ကမပြောင်းအဲ့ဒါ B က speed မပြောင်းပါဘူးဟော C ကိုကြည့်ပါ sloping down လို့ပြောထားတယ်အဲ့ဒါ deceleration ဖြစ်ပါတယ်နော် speed decrease ဖြစ်သွားတာသွားနေတဲ့အချိန်ကနေပြီးတော့ brake အုပ်တဲ့အတွက်အချိန်ကျသွားတာ deceleration ဟုတ်ပြီနော် the train was decelerating လို့ပေးထား D က horizontal ဖြစ်သွားပြီ speed က decrease to 0ဟောဒီမှာ speed ကရောက်သွားပြီ0အထိကျသွားပြီ the train was stationary ယထာကဒုတိယဘူတာမှာရပ်နေပြီတဲ့ပြော stationary ဆိုရရပ်နေတာ stop နဲ့တူတူပါပဲ stationary ဒီ physics မှာသုံးတာ stop လို့သုံးပါတယ် stationary ဟုတ်လဲနော် stationary ဆိုတာဟိုစာအုပ်စာတမ်းညောင်းတဲ့ဆိုင်မဟုတ်ဘူးเนาะဒီထဲမှာ physics မှာဘာသုံးတာလဲ stop ဖြစ်တယ်ရပ်တန့်နေတယ်ဒီတိုင်းနေတယ်ဘာမှလှုပ်ရှားမှုမရှိဘူးဆိုတော့ stationary လို့သုံးပါတယ်ကောင်းပြီအဲ့ဒီအတွက်အခုနံပါတ်10 question တွေ့ကြတယ်เนาะတွက်ကြည့်ရအောင်နံပါတ်10ဘာတွေပေးထားလဲ questions number 10 a car travels at a steady speed ကားတစ်စီးက steady speed နဲ့သွားနေ steady speed လို့ပြောတဲ့အတွက်သူ့မှာ acceleration မရှိဘူးလို့မှတ်ထားပါပုံမှန်အရှိန်နဲ့ပဲသွားနေတာဥပမာ80 km per hour တနာရီကိုကီလိုမီတာ80နှုန်းနဲ့တောက်လျှောက်မောင်းနေတာ80 km per hour ဆိုလဲတနာရီကို80 km နှုန်းနဲ့တောက်လျှောက်မောင်းနေတာဖြစ်ပါတယ် when the driver sees the red traffic lights ဟောမီးပွိုင်းအနီတွေ့ပြီမီးနီတွေ့ပြီပေါ့မီးပွိုင်းမှာမီးနီနေတယ်ဟုတ်ပြီနော် light ahead ဆိုတာသူ့ရဲ့ရှေ့မှာမီးနီကိုသူတန်းတွေ့မီးပွိုင်းကိုတွေ့တာဟုတ်ပြီနော် traffic light ahead သူ့ရှေ့မှာမီးပွိုင်းမီးနီနေတာသူတွေ့ပါပြီတဲ့ she slow down အရှိန်လျှော့ချလိုက် and comes to a halt ဟုတ်ပြီနော်ရပ်သွားပြီ sketch a speed against time graph for this journey အဲ့ဒီ journey အတွက် sketch the graph ဆွဲပြပါလွယ်လေးပါကြည့်မယ်အဲ့ဒီ graph ကိုအခုဆရာဆွဲပြမယ်နံပါတ်10ရဲ့ graph နော်ရက်နေရာအစထွက်တာမဟုတ်ပါဘူးဒါကြောင့်မလို့မင်းတို့က start ကနေစဆွဲစရာမလိုပါဘူးကြည့်အောင် speed against time ဆိုတော့ဒါ speed meter per second ပေးလိုက်ပါ time က second နဲ့ပေးလို့ရပါတယ်သူဒီ constant speed နဲ့လာနေတယ်လို့ပြောထားပါတယ်ဟုတ်ပြီနော် constant speed နဲ့ပထမဆုံးလာနေတယ်ဟောမီနီကိုတွေ့တယ် brake အုပ်တယ်တဖြည်းဖြည်းအရှိန်လျော့ပြီးတော့မီးပွိုင်းမှာရပ်သွားတယ်ပြီးသွားပါဒါပါပဲ speed against time graph ဟုတ်ပြီနော် speed time graph ကောင်းပြီ speed time graph မှာပါလဲပုံမှန်အရှိန်နဲ့လာနေတဲ့အတွက် speed တစ်ခုနဲ့လာနေတယ်လို့ဆွဲပေးလိုက်ပါတယ်ပြီးတော့မှမီးပွိုင်းမြင်လို့သူ brake အုပ်တယ်ဒီမှာမီးပွိုင်းရှေ့မှာသွားရပ်အဲ့ဒါသူ့ရဲ့သွားတဲ့ journey ရဲ့နံပါတ်10ရဲ့ sketch the graph ဆိုတာ graph ကိုဆွဲပေးလိုက်ပါနားလည်ကြလားကဲဒီပုံလေးဆွဲလိုက်ပါဦး
ဘာ figure မှထည့်စရာမလိုပါဘူး speed နဲ့ time နဲ့ထည့်ပြီးတော့ပုံဆွဲပေးလိုက်ရုံပါပဲဘာဖြစ်လို့လဲ sketch the graph နော်ဘာကဏ္ဍမှထည့်စရာမလိုပါဘူး sketch ပုံချမ်းဆွဲခိုင်းတာပါပုံချမ်းလေးဆွဲပေးလိုက်ပြီ Yeah. ပြော Also, speed against time solution deceleration ပုံဆွဲပြရတာပေါ့ မဟုတ်ဘူး speed against time ဆိုလို့ရှိရင် deceleration ဆိုတာ तू ဘာလုပ်လို့လဲ slow down လုပ်တယ်ဆိုလို့ deceleration ပုံ तू ကပထမဆုံးသမီးကအခုစလာကြတဲ့က तू ကအိမ်ကထွက်တဲ့ကိစ္စကိုမစဉ်းစားဘူးဘောပါလမ်းမကြီးမှာအခုမောင်းနေတဲ့ကားတစ်စီးကို तू စဉ်းစားလိုက်ပြီးစဉ်းစားလိုက် 2 speed နဲ့ तू လာနေတဲ့အဲ့ကားတစ်စီးကဟုတ်ပြီနော်အဲ့ speed နဲ့လာနေရနေပြီးတော့မီးပွိုင်ရောက်တဲ့အချိန်မှာအချိန် short ချလိုက်တယ်အဲ့ဒါကိုပြောခိုင်းတာ သဘောပေါက်လားဟိုလိုအိမ်ကစထွက်တဲ့ကိစ္စကနေပြီးတော့စစဉ်းစားတာမဟုတ်တော့ဘူး तू ကလမ်းမကြီးမှာမောင်းလာတဲ့ကားတစ်စီးအချိန် short ချလိုက်တယ်အဲ့ဒါကိုဆွဲပါမီးပွိုင်မှာရက်သွားတယ်အဲ့ဒါကိုဆွဲပါလို့ပြောတယ်သဘောပေါက်လားအဲ့လိုဆွဲခိုင်းတာဒါကြောင့်မလို့ဆရာတို့ကဟိုစထွက်တဲ့ကိစ္စတွေပါလေစဉ်းစားစရာမလိုဘူး constant speed နဲ့လာနေတယ်ဟောမြင်းချောင်ဆွဲလိုက်တယ် speed time graph မှာ constant speed ကိုမြင် horizontal line ဆွဲရတယ်ပြီးရင် deceleration လုပ်ပါဆိုတော့အောက်ကိုဆင်းတဲ့ဟာဆွဲပေးလိုက်တယ်ပြီးသွားပြီ slow down လုပ်ပါဆိုတော့အောက်ကိုဆင်းတဲ့ဟာလုပ်တယ်အောက်ကိုဆင်းတဲ့မြင်းဆွဲပေးလိုက် slow ဘောပေါက်ဟုတ်နားလည်ပြီအဲ့တော့ acceleration ဘာကြောင့်မပါတာလဲဆိုတော့ तू ပြောတဲ့ထဲမှာ acceleration ထည့်ပြီးတော့တိုးတယ်ဘာညာမပါဘူးမပါတဲ့အတွက်ထည့်ဆွဲစရာမလိုဘူး तू ပြောတဲ့အပိုင်းလေးကိုပဲဆရာဖြတ်ပြီးဆွဲပေးလိုက်သဘောပေါက်ဟုတ်ဆွဲရင်အဲ့ဒီလိုပဲဆွဲရโอเคဒါဆွဲပြီးပြီเนาะဆွဲပြီးပြီဆိုလို့ရှိရင်ဆရာတစ်ခုထပ်ပြီးတော့သင်ပေးပါမယ်နောက်တစ်ခုထပ်သွားအောင်နောက်7နံပါတ်11ကိုသွားကြည့်နံပါတ်11ကဘာပေးထားလဲဆိုတော့ look at the speed against time graph in figure 2.11အောက်မှာ 2.11 မှာ speed against time graph ဆွဲထားပေးတယ်သူကပုံရှိပြီးသား name the section and that represent တော့ကိုစားပြုတာเนาะအဲ့မှာ letter တွေနဲ့ပေးထားတယ်အဲ့ letter တွေရဲ့ကိုစားပြုတဲ့ speed တွေကိုပြောပြတာကိုစားပြုတဲ့ acceleration တွေကိုပြောပြပါကိုစားပြုတဲ့ deceleration တွေကိုပြောပြပါအဲ့ဒါကိုပြောချင်တာဟုတ်ပြီနော်ကောင်းပြီ A က steady speed ဘယ်နေရာတွေမှာဖြစ်တယ် steady speed ဆိုတာ constant speed ကိုပြောတာ constant speed ကဘယ်နေရာတွေမှာဖြစ်လဲဆိုတော့သိချလိုက်ကြည့်နော် horizontal line အကုန်လုံးက constant speed ပါ horizontal line အားလုံးဒီ constant speed ပါအဲ့ဒါကြောင့်မလို့ A ရယ် C ရယ် G ရယ်သုံးခုကိုဆရာရွေးပါတယ်ဒါပေမဲ့ A အတွက်က A ဆိုတဲ့ letter ပြထားတဲ့နေရာရယ် C ဆိုတဲ့နေရာပြထားတဲ့ letter နေရာပြထားတဲ့ဥစ္စာရယ် G ဆိုတဲ့ letter ပြထားတဲ့နေရာရယ် horizontal သုံးခုရှိမြင်တယ်နော်နံပါတ် A အတွက်ဖြေရမှာက A, C, G လို့ဖြေလိုက်ရင်ရပါဆရာ A ကိုယူလို့ရလား E ကိုယူလို့မရဘူး E က stop ဖြစ်နေတာတမီးအဲ့ဒါ constant speed လို့ပြောလို့မရပါဘူးအောက်က0အမှတ်ကိုရောက်နေပြီဆိုရင်အဲ့ဒါက stop ဖြစ်နေတာ E က stop အဲ့ဒီကောင်ကို constant speed လို့တမီးယူလို့မရဘူး speed 0ဒီကောင်ကဒါမှမဟုတ်ဆရာ E ကိုထည့်မစင်စားဟုတ်
E က तू ကရက်လိုက်တာကွာတနေရာရာကို तू constant speed နဲ့သွားတယ်ပြီးရင်မလုပ်လိုက်အချိန် short ချလိုက်တယ်ရက်လိုက်တယ်ရက်ပြီးအဲ့နေရာမှာခဏနားတယ်ပြီးတော့မှပြန်ထွက်သဘောကအဲ့တော့ E ကိုမယူဘူးသဘောပါနော် A ရဲ့ C ရဲ့ G ရဲ့3ခုပဲယူတာ ဆရာနံပါတ် E ရဆရာဟို stationary လား ဟုတ်တယ် E ရ stationary ဖြစ်တဲ့အတွက်အဲ့ဒီကောင်ကို constant speed နဲ့ထည့်လို့မရပါဘူးဒါ ဟုတ် speed 0က constant speed မဟုတ်ဘူးဒါ speed တစ်ခုခုရှိမှ constant speed လို့ပြောလို့ရမှာလေ ဟုတ် အဲ့တော့နံပါတ် B ကဘာပြောမလဲ speeding up တဲ့ accelerating ဆိုတော့ up လောက်တာဘယ်နေရာရှိလဲကြည့်ဆရာမြင်တော့တစ်ခုပဲရှိတယ်တွေ့လား F တစ်ခုပဲရှိတယ်မြင်လား speeding up လောက်တာ F တစ်ခုပဲရှိတယ်တွေ့လားအဲ့တော့ speeding up ကနံပါတ် B အတွက်ကဘာဖြေရမလဲ F နံပါတ် B အတွက်ကဘာဖြေရမလဲ F ဖြစ်ပါတယ် speeding up accelerated motion လို့မဟုတ် accelerating ဖြစ်နေတာ F တနေရာပဲရှိပါတယ်ဒါဆိုနားလည်တယ်နော် C က stationary တဲ့လာပြီဒါတို့မေးတယ် stationary လာပြီ stationary ဘယ်နေရာမှာလဲ E ပေါ့ C အတွက်အဖြေက E ဖြစ်ပါတယ်ကဲ slowing down ဆိုတာအပေါ်ကနေ down ဖြစ်လာတဲ့ဘာလဲ speed ကိုပြောတာပါ slowing downက B နဲ့ D ပေါ့နှစ်ခုပြောလိုက် B and D က slowing down ပြီးသွားပြီသူ့အဖြစ်အကုန်လုံးလိုက်လို့မိလားမိပါပုံရလွယ်လေးနော်ဘာမှမခက်ပါဘူးနော်အောက်ကို slow နဲ့ဆင်းသွားရင် slowing down အောက်ကမြင်းပေါ်မှာဆိုရင် time ပေးထားတဲ့မြင်းပေါ်မှာဆိုရင် stationary အပေါ်တက်သွားရင်အဲ့ဒါဘာလဲ accelerating အပေါ်မှာ speed တစ်ခုခုနဲ့သွားနေတယ်ဆိုရင်အဲ့ဒါဘာလဲ constant speed stationary speed အဲ့လိုပြောလို့ရပါတယ်ကဲအဲ့ဒါပြီးသွားရင် area under the graph velocity time graph မှာ speed time graph မှာတမီးတို့သားတို့က distance ကိုပြန်ရှာခြင်းတယ်ဘယ်လောက် distance ရောက်သွားလဲသိကျင်တယ် speed ကတော့အဲ့ထဲမှာပေါ်တယ် acceleration လည်းရှာလို့ရတယ် initial speed final speed နဲ့ acceleration ရှာလို့ရတယ် time ကိုကြည့်ပြီးတော့ကွာခြားတဲ့ time ကိုကြည့်ပြီးတော့ accelerating ရှာလို့ရတယ် acceleration velocity လည်းရှာလို့ရသလို time လည်းသိတယ်အဲ့တော့ speed လည်းရှာလို့ရတယ် acceleration လည်းရှာလို့ရတယ်ဒါပေမဲ့ distance ကိုဘယ်လိုရှာမလဲ speed time graph မှာ distance ရှာဖို့အတွက်ကအခုပြောပြမယ် area under the curve area under the curve area under the curve မရေးနဲ့တော့ graph လို့ရေးလိုက် area under the graph is distance distance travel တော့မဟုတ် displacement ဟုတ်ပြီနော် distance travel တော့မဟုတ် displacement area under the curve area under the curve ဆိုတော့ဘာကိုပြောချင်တာလဲဆိုတော့ curve ထဲမှာရှိတဲ့ area ကိုရှာလိုက်ပါတဲ့အဲ့ဒါသူ့ရဲ့ distance ရလိမ့်မယ်တဲ့ speed time graph မှာ speed က meter per second time က second နော် area under the curve ဆိုတာကြည့်ပါဒီလိုတက်သွားတယ်ယထာတစီစပြီးတော့0ကနေစတက်တယ် constant speed နဲ့သွားတယ်နောက်မှပြန်ရပ်သွားတယ်
အဲ့ဒါရဲ့ distance ကိုရှာပါဆိုရင်ဒီပုံကြီးရဲ့ area ကိုရှာလိုက်ပါဒီ area ကိုရှာခိုင်းတာပါဟုတ်ပြီနော် area area ကိုရှာလိုက်ပါအဲ့ area ဒီဘာနဲ့တူတူပဲလေအဲ့ဒီအရာဝတ္ထု train ဖြစ်ဖြစ်ကားဖြစ်ဖြစ်သွားထားတဲ့စုစုပေါင်း total distance ရပါလိမ့်မယ် area ရှာလိုက်သဘောပေါက်တယ်နော်ဒါဆိုရင်နောက်ထပ် area ရှာတဲ့ပုံစံလေးတစ်ခုဥဒါပုံလေးတစ်ပုံထပ်ဆွဲပြမယ်ပုံကဒီကနေဒီအထိတက်သွားတယ်ဒီလိုပြောထားတယ်ဒါက v ဒီကောင်က v meter per second ဒီကောင်က time second ဒီကောင်ရဲ့ distance ရှာပါဆိုလို့ရှိရင်လည်းဘာလုပ်ပေးရမလဲသူ distance ကိုရှာပါဆိုလို့ရှိရင်လည်းဆရာတို့ဒီကနေဒီကိုလို့ဆွဲပြီးတော့ဒီ area ကိုရှာလိုက်ရင်ရပါတယ် area ရှာလိုက်ရင်ရပါတယ်ဟုတ်ပြီနော် area ကိုရှာလိုက်ပါအဲ့တော့ဒီ area ကိုရှာလိုက်ရင်ဒီပုံရဲ့ area ကိုရှာလိုက်တာ ਨੇ ဘာရပြီလဲ distance ရတော့ပါနောက်တစ်ပုံဆွဲပြပါမယ်ဘယ်ပုံပဲလာပါ velocity time graph ဆိုတဲ့သို့မဟုတ် speed time graph ဆိုတဲ့ပုံမှာပုံရဲ့ area ကိုရှာလိုက်ရင်ပုံရဲ့ area ကိုရှာရင်ဘာရမလဲပုံရဲ့ area ကိုရှာလိုက်ရင်သူသွားခဲ့တဲ့အကွာအဝေးရပါတယ် area ကိုရှာလိုက်ရင်ရပါဒီပုံ၃မျိုးရဲ့ area ရှာတဲ့ပုံသင်နည်းကပထမပုံအတွက်က trapezium area ရှာရမယ်ဒုတိယပုံအတွက်က triangle area နဲ့ရှာလို့ရသလိုတတိယပုံအတွက်ကတော့ third ပုံအတွက်ကတော့ trapezium area နဲ့ရှာလို့ရပါတယ်အဲ့ပုံသင်နည်းတွေလည်းပြောပြမှာ trapezium area ရှာတဲ့ပုံသင်နည်းနော်ပြီးတော့ triangle ရဲ့ area ရှာတဲ့ပုံသင်နည်း rectangle area ရှာတဲ့ပုံသင်နည်းလည်းရှိပါတယ်ဒါလေးအရင်ကူးလိုက်ပါ area under the graph of speed time graph area under the speed time graph is called distance travel speed time graph မှာ area ရှာရင် distance travel ရပါတယ်ပြီးရင်ပြောပါနော်ပြီးရင်ပြောနော်ဆွဲပြီးရင်ဟုတ်ဆရာပြီးပါပြီ
Hey, hope. Ara so yin, now the bone pia man, not the bone of minute. Pia Poma, Loere Bongo, Pia no. Now the bone of pool where I walk. Now the bone, da pong song, see a pillar at the bone. No, sorry. See, Dima time second. Dimaga V meter per second. Pong pong and lady a cono luba, constant speed never to one needle loop. Yoga ye, Arabalo yale, Ara area or shallow yavare, Pelu shamless ro, Yaniti T, Lusuela, Pilo Shin, Tigon area or shabo, Tavabe. Taro, Leana and an Yalan Yava, Mino TV Dava, lunch into breadth into area Yava. Lunch into width solution Java, other area shall like an appeal. Put to what had a constant speed at what had it to the one distant below Shilia Sura, Swalava. I don't area shall have pong the needed who see a yebe by no? Right angle triangle, you know, so like right angle triangle. Right angle triangle, so I'm so in right angle triangle, so you hope so left so to do Babe. How we know? Do a area of login half into base into high net to Yaba. Beha base beha high less or a sea baby. The alco base low you in two net perpendicular journey they go high low you are. That's in the bagale base part, the gone high baby. High net base got a near perpendicular journey, but a town man in it. Town man did also the cool high low you not a cool base low you Yaba. I don't shine by 12 men. Area top. How we now? Being trapezian area. Trapezian area. Trapezian to a diluane, dilo pong shibare. Tamamo and dilo doa, dilo labido, dilo sena shiba. The trapezian babe. How we now? Tamamo dilo doa, dilo shibare, dollar trapezian babe. Trapezian ya debe abale. Anana pianide, Janet ana. Mapian. Ana legushi ama nakupian trapezian. Two side parallel thing, trapezium. A good digama trapezium, a bag on us road, Diana Piani Vare. In Naku Piani Vare, Pinaku Piani Vare, at a trapezium. The cardinal trapezium pony dilula sita pare, Tamule, trapezium look forward, the Nana Piani in trapezium. Alon trapezium ega. Adi trapezium, Piana and Nanaku, Menu of Papilu Yales, in a bine Pila Luya. I and Nanaku perpendicular high go. Aqua away of high loop biru yaba. Dimazo perpendicular high machivu, Diana Dio soya medao high lo you abade. Digong A lo you and Digong B lo you abade. Dimazo and Dima perpendicular charges so dao high lo you abade. And now upon now A or now B lo yaba. Dimazo and Digong high pit wabido, Digonga A, Digonga B lo yaba. In a binia tura shida pietana machivo. Tura shida, no problem in a pia. Chida Pilu Yabade, Piane and Nanaku, Layao, in a binepe, I and Nanaku aqua away, perpendicular tinare, aqua away, Balu call a high look cover. I don't Aricon to area share pony biovame, area shame soyin, half a yellow ye like bar, into Piane and Nanaku, Palma, A plus B pibade. Pido Ara Banapian Yam, high nepian yam. Ara trapezian area share pony paper. Trapezian to the Bale, and Nana Piamare, Janet Nana Mapiam, around trapezian local. I piane and Nanaku in every baby, I and Nanaku, Palma. Being I and Nanaku, Tere, Tinehare, Aqua, will H look forward. I did H name Yaba, being half name Arasone, area Yaba. Half A plus B into high element.
A နဲ့ B အရင်ပေါင်းရတယ်နော်ပေါင်းပြီးမှ high နဲ့မြောက်အောင်ပါအခုပြီးရင်ဆရာလှမ်းပြောနော်ဆရာပြီးပါပြီ
Okay အဲ့ဒါဆိုရင်အခုသွားမယ်ဟာကြည့်ရအောင်ဟိုဘက်မှာပုတ်စာရှိပါပြီပုတ်စာနဲ့တွက်ပြပါမယ်เนาะ problems နဲ့တွက်ပြမယ်စောတော့ဟာကိုဆက်ပြီးတော့ကြည့်ပါစောတော့သွားထားတဲ့ book ကိုဆက်ကြည့်လိုက်မယ်ဆိုရင် example 1ဆိုတာတွေ့ပါလိမ့်မယ်ပထမဦးဆုံး20 second သွားတယ်တဲ့ your cycle for 20 seconds အဲ့ဒီ constant speed မင်း second 20ပါဖြစ်လဲ cycle စီးသွားတယ် speed ကဘယ်လောက်နဲ့စီးလဲ10 meter per second နဲ့စီးတယ် figure 2.12 distance you travel တွက်ပေးပါဆိုရင်ဘယ်လိုတွက်မလဲအဲ့ဒီပုံရဲ့ area ကိုရှာလိုက်လို့ပြောတဲ့အတွက် length ကဘယ်လောက်လဲ20 height ကဘယ်လောက်လဲ10မဟုတ်ဘူးလား10နဲ့20နဲ့ multiply လုပ်လိုက်တာပေါ့20 multiply by 10သို့မဟုတ်10 multiply by 20 multiply လုပ်လိုက်တော့ဘာရလဲ200မရဘူးလားစုစုပေါင်း200 meter ရောက်သွားပါတယ် distance ထွက်သွားတယ်တွက်လို့ရမလားရမလားတွက်လို့ရပါတယ်20 second multiply by 10 meter per second အဲ့တော့ second ချင်းကြေသွားတော့ဘာနဲ့ထွက်လဲမီတာနဲ့ထွက်တယ်ဒီမှာထူးခြားတာတစ်ခုပြောပြပါမယ် mass မှာ area ရှာရင် square ထည့်ရတယ်နော်ဒါပေမဲ့ physics မှာဒီပုံရဲ့ area ကိုရှာရင် square ထည့်စရာမလိုဘူး length unit ပဲထည့်ပါတယ်တွေ့လားမီတာပဲထည့်တယ်တွေ့လားမီတာကီလိုမီတာဒါပဲထည့်တယ်မိုင်ဒီလိုပဲထည့်ရမယ် square ထည့်စရာမလိုပါဘူးသူက distance ကိုပဲရှာတာပါ area ရှာတာပေမဲ့ distance ကိုပဲရှာတာဖြစ်တဲ့အတွက် meter per second သူက downlight column က meter per second vertical column က horizontal column က second နဲ့ per second နဲ့ကြည်သွားတဲ့အတွက် meter ကျန်တာ meter လို့ရေးတယ်200 meter အဲ့ဒါလေးတွက်လိုက်ပါအဲ့ဒါပြီးရင်ဒီဘက်က example 2တွက်ကြရအောင်ကဲအဲ့ဒီပုံကိုကြည့်ရအောင်30 30ဟုတ်ပြီ example 2မှာပုံပြထားတယ်နော် example 2မှာပုံပြထားတယ်ကဲကြည့်ရအောင်သူပေးထားတာကြည့်ပါပုံကိုကြည့်ပါ example 2မှာဒီမှာ30လို့ပေးထားတယ်ဒီအပေါ်ကဘယ်လောက်ထိတက်သွားလဲ30 meter per second ထိတက်သွားဟုတ်တယ်နော်ဒီကနေပြီးတော့ဒီလိုတက်သွားတာ30နဲ့30ကြားမှာအဲ့ဒီအထိတက်သွားတယ်ဒီလိုပေးထားတာအဲ့ဒါကို distance ရှာပါဆိုတော့ဆရာတို့ကဘာလုပ်ဒီကနေဒီကိုဒီလိုဆွဲလိုက်တယ်ဒီမှာတောင်းမှန်ဟုတ်ပြီနော်30ဆိုတဲ့နေရာကိုဆွဲလိုက်ပါပြီဆွဲပြီးတော့ distance ကိုရှာပါတော့မယ်ကြည့်ပါ distance distance is equal to that right angle triangle ဖြစ်တဲ့အတွက် half into base into height ဟုတ်ပြီနော် half into base ကဘယ်လောက်လဲဆိုတော့ base ကဒါဖြစ်ပြီးတော့ height ကဒါဖြစ်သွားပါမယ် base က30ပါ height က30ဖြစ်ပါတယ်အဲ့အတွက်ကြောင့်2 5လီ30 5 3လီ15ဆိုတော့150 မီတာရောက်ပါတယ်ပြီးသွားပြီနော်ဒီက time က second နဲ့ပေးထားပြီးတော့ဒီကောင်က v က meter per second နဲ့ပေးထားတဲ့အတွက်မီတာနဲ့ထွက်ပါတယ်150 မီတာပြီးတော့ပါဒါလေးကူးလိုက်ပါဒါ example 2ပါexample 2
မခတ်ပါဘူး area ကြားတဲ့ပုံစံနည်းတူရင် distance ရှာလို့လွယ်ပါတယ် ပြီးသွားလား ပြီးသွားရင်နောက်တစ်ပုဒ်သွားအောင်နောက်တစ်ပုဒ်က example သွားရမယ် နောက် example ကဘာလဲဆိုတော့ example 4 calculate the distance travel in 60 seconds by the train whose motion is represented in figure 2.14 figure 2.14 မှာသူသွားခဲ့တဲ့ခရီးကိုပုံနဲ့ပြထားပါတယ်တဲ့အဲ့ဒီ train ရဲ့စုစုပေါင်းရောက်သွားတဲ့ distance travel ကိုရှာပါကောင်းပြီအဲ့တော့ 6 meter per second နဲ့ 20 second အထိသွားတယ်ပြီးတော့ 20 ကနေပြီးတော့ 14 အထိတက်သွားတာက 60 second အထိရောက်တဲ့အထိတက်သွားမှာကောင်းပြီအဲ့ဒီပုံကိုဆရာပြန်ဆွဲပြမှာကိုယ့်ကိုပုံပြန်ဆွဲလိုက်မှအဆင်ပြေမှာပါဒါကြောင့်မို့ဆွဲတာပါကြည့်လိုက်သူ့ပုံထဲမှာဆိုလို့ရှိရင် pink နေပါတွေနဲ့ရှုပ်နေမှာဆိုလို့ time က second ဒီကောင်က v meter per second ကောင်းပြီဒီမှာ6ဒီမှာ14ပြီးတော့ဒီက20ဒီနေရာမှာ60 second ရှိနော်ပထမဦးဆုံးသူက6ကနေလာတာဘယ်လောက်အထိလဲအောက်ကတက်တာမဟုတ်ဘူးเนาะ6 meter per second ကနေလာတယ်20အထိရောက်တယ်ရောက်ပြီးမှအဲ့ဒီအမှတ်ကနေပြီးတော့တဆင့်ဘယ်ကိုဆက်တက်သွားလဲ14ရောက်တဲ့အထိတက်သွားတာ14ရောက်သွားပြီတွေ့လား14ရောက်သွားပြီ14ကဘယ်အချိန်မှာရောက်တာလဲ60 second ကြာတဲ့အချိန်မှာ14ရောက်သွားပါဒီမှာဟုတ်ပြီနော်အဲ့ဒီတော့အဲ့ဒီအပိုင်းမှာဆိုဆရာတို့ရှာမယ်ဆိုလို့ရှိရင်နှစ်ပိုင်းရှာပါဒါ60ဒီကောင်ကဒီမှာ40အထိသွားတာနော်နှစ်ပိုင်းရှာပြီးတွက်လို့ရပါတယ်ဘယ်လိုရှာမလဲဆိုတော့ဆရာဒီလိုပိုင်းလိုက်ဒါကို area 1လို့ပေးပြီးတော့ဒါကို area 2လို့ပေးပြီးရှာလိုက်ပါမယ်ပြီးရင်အဲ့ area နှစ်ခုပြန်ပေါင်းပါမယ် area 1ကဒီကောင်ဖြစ်ပါတယ် area 2ကဒီကောင်ဖြစ်ပါတယ် area 1ဒီ rectangle ဖြစ်ပြီးတော့ area 2ဒီ triangle အဲ့ဒီနှစ်ခုပြန်ပေါင်းလိုက် right angle triangle နှစ်ခုပြန်ပေါင်းလိုက်ရင်ရပါတယ်ဒါကြောင့်မလို့ area 1 equal to area 1က length နဲ့ breadth နဲ့မျှောက်အောင်မှာဖြစ်ပါတယ် length multiply by breadth length ကဘယ်လောက်ရှိလဲဆိုတော့ဒါကဒီကစထားတာသူကဘယ်ကစထားလဲ0ကစ0 to 60ဆိုတော့ length က60လို့ယူလို့ရပါတယ် sorry length multiply by breadth is equal to length က60 into breadth ကဘယ်လောက်လဲဆိုတော့ breadth ကဒါလေးပါဒါ breadth ပါအဲ့ဒီကောင်က6ပဲရှိပါတယ်အဲ့ဒါကောင်က360မီတာရပါတယ်အပေါ်က area 2ကိုရှာ area 2က
ကျောင်းတွက်ပြီးတဲ့အတိုင်းပဲ half into base into height နဲ့တွက်ရမယ် base ကဓာတ်ကိုယူမယ်ဘယ်ဟာကို base ယူမလဲဆိုတော့ base ကဓာတ် height ကဓာတ်လို့ယူလိုက်ပါမယ် base ကဘယ်လောက်ရှိလဲဆိုတော့20ကနေ60အထိရှိတယ်ဘယ်လောက်လဲ60တွေက20နှုတ်40ရှိပါတယ်အဲ့တော့ half into base into height or half into base က60တွေက20ကိုနှုတ်40ဖြစ်ပါတယ်အမြောက် height ကကြတော့14တွေက6ကိုနှုတ်လိုက်ပါဒီကနေဒီအထိယူရမှာဖြစ်ပါတယ်ဒါ14အနှုတ်6ဖြစ်ပါတယ်14နဲ့6ကိုနှုတ်တော့8ရပါတယ်2 4ဆိုတာ8 equal to 160 meter ရပါတယ်ဒါကြောင့်မလို့ total distance အဲ့ဒီခရီးနှစ်ခုပြန်ပေါင်းမယ်360နဲ့160နဲ့ပေါင်းလိုက်ပါ920ရပါတယ်520 meter ဖြစ်ပါတယ်စုစုပေါင်းသွားခဲ့တဲ့ total distance ဒီ520 meter တိတိရောက်ပါတယ်သူ့ထဲမှာပုံစံ2မျိုးတွက်ပြထားတယ်တစ်မျိုးသိရင်ရပါပြီဒါလေးကူးလိုက်ပါဒါ example 4ပါကူးပြီးပြောနော်နားလည်ကြရင်နော်
Kulo ya jala. Viva. Hey, hobby. Ara so yin, number 12 little kulo top of saying Yadu. None no? 12 I'm a cup of Lulu Limu. And I like Kula and Yama, no? Number 12 question about draw a speed against time graph. Speed at time net graph the cool. Swear to show the following motion of a beta motion you go on sweepy bar. A car accelerates uniformly from rest for 5 seconds. 5 seconds DT accelerating to 12. Yani bro. 5 seconds. A shame me your top. Then it travels at a steady speed of 6 meters per second for 5 seconds. 6 meters per second အချိန်တင်သွားတယ်ရောက်ပြီဆိုတာနဲ့အဲ့6 meters per second ကနေပြီးတော့ရှေ့ကိုဘယ်လောက်ဆက်သွားလဲနောက်ထပ်5 second ထပ်သွားတယ်တဲ့အဲ့ဒါကို graph ဆွဲပေးပါပြီးရင်ဘာလုပ်ခိုင်းလဲ B က on your graph shape the area that show the distance traveled by a car in 10 seconds စုစုပေါင်း10 second မှာသူဘယ်လောက်အထိ distance သွားခဲ့သလဲဆိုတာကို area တွက်ဖို့အတွက်ရှေ့ချက်လုပ်ပေးပါတဲ့ပုံပြီးရင် calculating the distance travel အဲ့ distance travel ကိုတွက်ပေးပါလွယ်ပါတယ်အခုဆရာတွက်ပြလိုက်မယ်ကြည့်ပါမေးခွန်းဖတ်တာနားလည်တယ်နော်အဲ့တော့ကြည့်အောင်ပထမဦးဆုံးနံပါတ်12နော်နံပါတ်12ရဲ့ A ကိုအရင်ဆုံးဆွဲမယ် A ကိုဆွဲမယ်ဆိုလို့ရှိရင် distance against time graph ဆွဲရမယ်time second ဒီမှာက v meter per second ဒါတွေထက်ကိုထည့်ပေးရမှာနော်လိုပါတယ်ဒီနေရာမှာ0 0ကနေပြီးတော့ तू ကဒီနေရာမှာ5 second ဒီနေရာမှာ10 second လို့ထားလိုက်ပါဒါ5ဒါ30ပေါ့ तू က0ကနေပြီးတော့6 meter per second ရောက်တဲ့အထိအချိန်တင်သွားတယ်လို့ပြောတာ5 second ကြာတဲ့အခါမှာ6 meter per second ကိုရောက်ပြီအဲ့ဒီကိုရောက်တဲ့အချိန်မှာ steady speed နဲ့နောက်ထပ်5 second ထပ်သွားလိုက်တယ်စုစုပေါင်း10 second ရောက်သွားတော့ပေါ့အဲ့ဒီအတွက်အဲ့ဒါရဲ့ graph ကိုဆွဲပါတယ်ပြီးသွားပြီအဲ့ဒါ graph B ကဘာလုပ်ခိုင်းလဲသူ့ကို shape လုပ်ပေးပါတဲ့ shape လုပ်ပေးပါဆိုတော့လွယ်ပါတယ် area ရှာဖို့အတွက် distance ရှာဖို့အတွက် shape လုပ်ပေးပါဆိုတော့ဆရာ shape လုပ်ပေးလိုက်ဒါကြီးကိုရှာမှာသဘောပေါက်လားအဲ့ဒါ distance ရှာတဲ့ဥစ္စာပဲ distance ရှာဖို့အတွက် shape လုပ်ပေးလိုက်ပါပြီအဲ့ဒီကောင် B ပါ A ရော B ရောနှစ်ခုပြီးသွားပြီ C ကိုတွက်တော့မယ် C ကဘာလုပ်လဲအဲ့ distance ကိုတွက်ပေးပါ calculating လုပ်ပေးပါတယ်တွက်ပေးရအောင် C တွက်တော့မယ် C ကိုတွက်မယ်ဆိုဒီကောင်က trapezium ဖြစ်နေတယ်ကြည့်လိုက်ဒါနဲ့ပြိုင်နေတယ် trapezium အဲ့တော့ဆရာကဘာလုပ်မလဲပြိုင်တဲ့အမြင်နှစ်ခုကို A နဲ့ B နဲ့ပေးမယ်လို့ပြောထားတယ် A ရယ် B ရယ်ပေးလိုက်တယ်ပြီးတော့သူတို့နှစ်ခုရဲ့ perpendicular distance ကို h လို့ပေးမယ်လို့ပြောတယ် h လို့ပေးလိုက်အဲ့ဒါဆိုရင် distance တွက်လို့ရပါပြီဟုတ်ပြီနော်ကဲ distance တွက်ကြရအောင် is equal to half into trapezium ဖြစ်တဲ့အတွက် a plus b into height half into ကဲကြည့်အောင် a ကဘယ်လောက်ရှိလဲ a က9ကနေ10ကိုတွားထားတဲ့အတွက်စုစုပေါင်း a ကဘယ်လောက်ပဲလဲ5ပဲရှိတယ် a နေရာမှာ5 plus b နေရာမှာကျတော့0ကနေ10အထိကိုတွက်ရမှာဖြစ်တဲ့အတွက် b က10ဖြစ်ပါတယ် into height ကတော့သိပြီးသားပါ0ကနေ6ကိုတက်ထားတဲ့အတွက် height ကတော့6ပါပဲ6ထည့်လိုက်တယ်2 1စာ2 3စာလှမ်းပြီးခြေလိုက်ပါတယ်ဒီနှစ်ခုပေါင်းထားတာ15ရပါတယ် into 3ဆိုတော့စုစုပေါင်းသူဘယ်လောက်ရောက်လဲ45 meter ရောက်ပါတယ်ပြီးသွားပြီဖြည့်ကဲဒါပဲနံပါတ်7ကကူလိုက်အဲ့ပုံလေးလေးကြက်ထားနော်
နောက်အများတန်းသုံးအောင်မှာဖြစ်တဲ့အတွက်ပုံနေပြီးကြက်ထားပါဒါလေးတော့အလွတ်ရနေရမယ်မရရင်တွေ့ရတာခက်လိမ့်ဆရာ ဟုတ်တယ်ပြော ဒီလို area ပုံတင်နည်းကိုရှာတာ distance က a graph ထဲမှာပဲရှာရတာမလားအပြင်ကဟာတွေကြတော့ speed နဲ့ time နဲ့မြောက်ရတာ ဟုတ်တယ်ရိုးရိုး speed နဲ့ time နဲ့ပေးလိုက်ရင်မြောက်လိုက်ရုံပဲရတယ်ဒါပေမဲ့ speed time graph နဲ့ပေးထားရင်တော့ဘာရှာရမလဲ area ရှာရမယ်နော် graph နဲ့ရှာရင် area ရှာမှရမှာပါဘာဖြစ်လို့လဲဆိုတော့ तू က4000မဟုတ်တော့ဘူးလေ speed နဲ့ time နဲ့မြောက်ရုံနဲ့4000ဆိုရင်တော့ပြဿနာမရှိဘူးကွာစောစောကဆရာတို့ rectangle တွက်ခဲ့တယ်လေ rectangle ဆိုတော့ speed နဲ့ time နဲ့မြောက်လိုက်တာနဲ့ဘာဖြစ်လဲ length နဲ့ breadth နဲ့မြောက်တယ်ဆိုတော့အောက်က time down လိုက်က breadth က speed နဲ့ time နဲ့မြောက်လိုက်တာနဲ့ area မထွက်လာဘူးလားထွက်လာတယ်အဲ့ဒါ rectangle ပုံဒီကောင်တွေက rectangle မဟုတ်တဲ့အတွက်မြောက်လို့မရတာပုံလိုက်တွက်ပေးရတာပေါ့ကွာပြောရရင်ပုံအရလိုက်တွက်ပေးရတာရိုးပဲပေးထားတဲ့ speed နဲ့ time နဲ့ပေးထားရင်တော့အဲ့ဒါနှစ်ခုမြောက်လိုက်တာနဲ့ပတ်သက်ပြီးသွားပြီဘာဖြစ်လို့လဲသူက constant speed လို့ပေးတာဟုတ် constant speed နဲ့ time နဲ့ပေးလိုက်တယ်ပြီးပြီအဲ့နှစ်ခုမြောက်လိုက်တာနဲ့ထွက်ဒီကောင်တွေက acceleration တွေပါလာလို့ပုံက speed နဲ့ time နဲ့မြောက်လို့မရတော့တာ area under the curve ရှာတာโอเคကြမှာကဲရပြီဆိုဒီမှာဒီနေ့ရက်ထားပေးမယ်နော်နော် ဟုတ်ကဲ့ပါဆရာ see you next time next week ပါနော် next week ကြမှာokay bye bye ဆရာထွက်လိုက်မယ်နော်မိတို့ကူးလို့ရမယ်နော်ပြီးကြရင်မလားကူးလို့ပြီးပြီ ပြီးပါပြီဆရာ okay bye bye အားလုံး see you all